ဒီနေ့ကမှာကုမ္ပဏီတွေဘက်ကHRဝန်ထမ်းတယောက်ခေါ်ယူတော့မယ်ဆိုရင်တော့မေးပြဟာကြကြစဉ်းစားဖြတ်ပြီးတော့ဝန်ထမ်းရေးရာကိစ္စရပ်တွေကိုလက်တွေ့ကြကြဖြေရှင်းပေးနိုင်မယ်လို့မျိုးကိုဆိုရင်ပို့ပြီးတော့ခံထားကြပါတယ်။ဒီကမှာကိုယ်အနေနဲ့HR မင်္ဂလာပါ Panellist business services ကမေးပဲဖြစ်ပါတယ်။ကျမတို့ company ဟာဆိုရင်တော့ဒါအသေးစားအလက်စားနဲ့လုပ်ငန်းစုကုမ္ပဏီတွေကိုဝန်ထမ်းရေးရာလုပ်ငန်းစဉ်တွေနဲ့စီမံခန့်ခွဲပုံအစဉ်အဆက်ကိုလက်တွေ့ကြကြနည်းလမ်းတွေနဲ့ဖြေရှင်းပေးလျက်ရှိပြီးတော့ဝန်ထမ်းရေးရာကိုင်းတွေ့ဖြေရှင်းပုံတွေကိုလည်းညွှန်ကြားပြသပေးနေပါတယ်။ဒါအပြင်စီမံအုပ်ချုပ်သူတွေနဲ့ဝန်ထမ်းတွေအတွက်စွမ်းရည်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာသင်တန်းတွေကိုလည်းပို့ချပေ
extension လေးတွေလုပ်ပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်။ဒေါက်တာမင်းမြကHR certificate နဲ့HR certification ကိုလွဲမှားတတ်ကြလို့ဒီနှစ်ခုရဲ့ကွာခြားချက်ကိုနည်းနည်းလေးရှင်းပြပေးချင်ပါတယ်။HR certificate ဆိုတာက HR နဲ့ပတ်သက်တဲ့သင်တန်းတွေကိုပြီးမြောက်ထားကြအောင်အထောက်အထားတစ်ခုဖြစ်ပြီးတော့ HR certification ဆိုတာကတော့ HR ပညာရည်နဲ့အသံမွေးဝမ်းကြောင်းပြုဖို့လိုအပ်တဲ့အရေးအချင်းတွေပြည့်မီပြီးတော့စွမ်းကျင်ပညာရှင်တယောက်ဆိုတာကိုသတ်မှတ်ပေးထားတဲ့လက်မှတ်တစ်ခုပဲဖြစ်ပါတယ်။ HR certification ဝင်ပြရမယ်ဆိုရင်တော့သတ်မှတ်ထားတဲ့နှစ်အလိုက်အလုပ်အတွေ့အကြုံ HR နဲ့ပတ်သက်တဲ့ဗဟုသုတ case study တွေကိုသေချာသဘောပေါက်ကျင့်ရထားဖို့လည်းလိုအပ်ပါတယ်။သာဒီလိုအပ်တဲ့သင်တန်းတက်ဖို့ပုံကြစရိတ်စာမင်းပွဲကြီးစာလေးလာဖို့အတွက်အချိန်အနည်းဆုံး3လလောက်ကြိုတင်ပြင်ဆင်ထားရပါမယ် HR certification ရပြီးခဲ့ရင်လေလမ်းပန်းရဲ့တက်တန်းက3နှစ်ပဲရှိရတဲ့အတွက်ကြောင့်မလို့နှစ်ပြည့်သွားတာနဲ့အမြဲ upgrade လုပ်ဖို့ကလည်းလိုအပ်ပါတယ် HR professional အနေနဲ့အခုလိုမျိုးအမြဲပြောင်းလဲနေတဲ့ခင်းတဲ့အညီလိုက်ရောညီတွေဖြစ်အောင်ကိုယ် career လမ်းကြောင်းကိုတဆင့်တက်လျှောက်လှမ်းနိုင်ဖို့ဆိုရင်တော့ဒါ HR certification ရယူဖို့လိုရဲဆိုရင်Panellist မှာဒါဖြည့်ဆို့နိုင်ပါတယ် Panellist ရဲ့ HR certification program ကဆိုရင်တော့ Singapore က Training Vision Institute နဲ့ပူးပေါင်းထားတာဖြစ်ပြီးတော့ကိုယ့်ရဲ့ career လမ်းကြောင်းမှာအခုထပ်ပို့ပြီးတော့တစင့်တက်လျှောက်လှမ်းလို့ middle level HR တွေအတွက်ရည်ရွယ်ဖွင့်လှစ်ထားတာပဲဖြစ်ပါတယ် quality ပြည့်နေပြီးတော့ဈေးနှုန်းသင့်တော်စွာနဲ့လည်းပြင်ဆင်ပေးထားပါတယ်ဒီ HR certification program မှာဆိုရင်တော့ number 1HR နဲ့ပတ်သက်ပြီးတော့မဖြစ်မနေသိထားရမယ်အခြေခံအကြောင်းအရာတွေကိုစစ်ဆေးမယ် foundational knowledge 30ရာခိုင်နှုန်းနံပါတ်2 HR နည်းပြူဟာပိုင်းနဲ့ပတ်သက်ပြီးတော့စစ်ဆေးမယ် HR specific knowledge 50ရာခိုင်နှုန်းနံပါတ်3 HR ရဲ့တခုဖြစ်ပေါ်လာခဲ့ရင်ဖြေရှင်းမဲ့နည်းလမ်းတွေကိုစစ်ဆေးမယ် saturation နဲ့ judgment 40ရာခိုင်နှုန်းစတာတွေပါဝင်စစ်ဆေးသွားမှာပဲဖြစ်ပါတယ် HR certification program ကိုလာစဉ် registrationလက်ခံသွားမှာဖြစ်ပြီးတော့ဝန်ထမ်းရေးရာနယ်ပယ်မှာအလုပ်အတွေ့အကြုံ3နှစ်နဲ့အထက်ရှိပြီးတော့ supervisor level နဲ့အထက်ရှိတဲ့သူတွေနဲ့စနစ်တကျပြင်ဆင်ပြီးတော့ဝင်ရောက်ဖြည့်ဆူနိုင်ပါတယ်။ program အဆောင်အသေးစိတ်ကိုတော့ထပ်မံသိလို့ရဲဆိုရင်တော့09963932333ကိုဒါရိုက်သက်သက်မေးမြန်းနိုင်မှာဖြစ်ပြီးတော့ tomorrow facebook page messenger ကနေလည်းမေးမြန်းဆက်သွယ်စုံစမ်းနိုင်ပါတယ်ရှင်။လူကြီးမင်းတို့အနေနဲ့ဝန်ထမ်းရေးရာကိုင်ပယ်ဖြည့်ရှင်းဖို့အခက်အခဲဖြစ်နေရဆိုရင်တော့ panelist business services ဟာလူကြီးမင်းတို့ရဲ့ဝန်ထမ်းကြီးရာကိစ္စအဝဝကိုငွေချင်းနဲ့အချိန်အသက်သာဆုံးနဲ့အကောင့်ထဲပေါ်ဖြည့်ရှင်းပေးနိုင်တဲ့အကောင့်ကို HR မိတ်ဆွေပဲဖြစ်ပါတယ်။လူကြီးမင်းရဲ့လက်ရှိဝန်ထမ်းကြီးရာအခြေအနေနဲ့အသုံးစိတ်ပေါ်မူတည်ပြီးတော့အကုန်ကြအနည်းဆုံးနဲ့ဆရာမရှိရဲ့ virtual HR service ဖြစ်တဲ့3H HR blueprint program နဲ့ရေးပြဟာကြာနာပြီးတော့ရလကောင်ရစေမဲ့ HR outsourcing service နဲ့ consulting service တွေရှိပါတယ်။အမရဲ့ HR ဝန်ဆောင်မှုတွေနဲ့ training programs တွေကိုဆောင်ဆန်းမင်းမြန်းစင်နေဆိုရင်တော့09963932333ကိုဓာတ်ရိုက်မင်းမြန်းဆက်သွယ်နိုင်မှာဖြစ်ပြီးတော့ tomorrow facebook page ရဲ့ messenger ကနေလည်းမင်းမြန်းဆောင်ဆန်းနိုင်ပါတယ်ဒီဗီဒီယိုလေးဟာတချို့နားဆင်သူအားလုံးအတွက်အကျိုးရှိစေမယ်လို့မျှော်လင့်ရင်းနဲ့ like and share လေးတွေလုပ်ပေးဖို့ကိုလည်းကြောင်းဆိုချင်ပါတယ်ကျမတို့ရဲ့ facebook youtube နဲ့ linkedin page တွေကိုစောင့်ကြည့်ပေးပြီးတော့ကျမတို့ကျင်းပလေးရှိရဲ့ webinar တွေကိုလည်းတက်ရောက်ဖို့ကိုဖိတ်ခေါ်လိုက်ပါတယ်ဆရာသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါစေရှင်